โอเคเราซีไว้ลงงานซะပြီးတော့လုပ်မယ်ဆိုရင်ကျွန်တော်တို့ကုမ္ပဏီထောင်ရတယ်ကုမ္ပဏီဒီမထောင်ဘူးဆိုရင်တောင်မှလုပ်ငန်းလိုင်စင်လေးနဲ့လုပ်ငန်းတစ်ခုဖြစ်အောင်เนาะပုံဖော်ကြရယ်ဗောနော်အဲ့ဒါဆင်တော်တို့လုပ်ငန်းတစ်ခုစလုပ်မယ်ဆိုရင်ကုမ္ပဏီအနေနဲ့တော့လည်းကောင်းအဖွဲ့အစည်းတစ်ခုအနေနဲ့တော့လည်းကောင်းမိသားစုအနေနဲ့တော့လည်းကောင်းဗောနော်တော့တကွေးတကာရစီဝိုင်းထလုပ်မယ်ဆိုရင်တော့လည်းကောင်းဘာတွေအရင်ဆုံးလိုအပ်သုံးဆိုတော့ကျွန်တော်လေ့လာကြည့်အောင်ရင်းဆုံး strategy တွေလိုအပ်ပါတယ်မာဗျူအားတွေလိုအပ်တယ်ဗောနော်အဲ့မာဗျူအားတွေထဲမှာ marketing strategy တွေလည်းပါတယ် now finance strategy တွေလည်းပါတယ်ဟုတ်နော်ဒီနေ့စီးပွားရေးလုပ်ဝင်ဆိုတော့ပတ်စံစပြီးတော့ရှားတော့မှာအဲ့ပတ်စံကိုဟိုဘယ်လိုရအောင်ရှားမလဲဗောနော်နောက်ဈေးကွက်တွေကိုဘယ်လိုထိုးဖောက်မလဲဆိုတဲ့ strategy တွေအဲ့ဒီမှာကိုကသူများစီးပွားရေးလုပ်ငန်းတွေအကုန်လေ့လာထားရတယ်သူတို့ရဲ့လိုအပ်ချက်တွေကိုအဲသူတို့ရဲ့လိုအပ်ချက်ဆိုတာသူတို့တခြားလုပ်ငန်းတွေရဲ့အားနည်းချက်ဗောနော်အဲ့ဒါကိုကိုယ့်ရဲ့အားသာချက်ပြောင်းပြန်ပြောင်းနိုင်တဲ့ strategy တွေအရင်ဆုံးရှိနေရမယ်နောက်တစ်ခုကတော့ mission vision တွေပေါ့နော်ဈေးကွက်ထဲမှာကိုယ့်ရဲ့ product ကိုယ့်ရဲ့ဝန်ဆောင်မှုဟာလူတွေကိုဘယ်လိုဖြစ်စေချင်တာတော့ပေါ့နော်ကိုကဘာတွေပေးနိုင်တာတော့နောက်ကိုယ့်ဈေးကွက်ထဲမှာကိုရောက်ချင်တဲ့နေရာတစ်ခုဟာဘယ်နေရာတော့ပေါ့နော်အဲ့လိုမျိုး mission vision တွေကိုကျွန်တော်တို့ကဖန်တီးရတယ်အဲ mission vision တွေအတွက်ကျွန်တော်တို့က logo တွေနောက် logo design တွေနောက်ကကုမ္ပဏီနာမည် brand တွေအဲ brand တွေနောက်တစ်ခုက slogan လို့ခေါ်တာပေါ့ text line လို့လည်းခေါ်တယ်စောင်ပုံလေးတွေပေါ့ဥပမာကျွန်တော်တို့ AI တွေကွန်ပျူတာဆင်ကျွန်တော်တို့ဒီလုပ်ငန်းစလုပ်ခဲ့ဟွာကျွန်တော်တို့ရည်မှန်းထားတာဒီ leading e-learning in Myanmar မြန်မာနိုင်ငံမှာ e-learning ကိုခေါင်းဆောင်ဖြစ်နေတာပေါ့နော်အဲ့တော့ဒီခုချိန်မှာလည်းကျွန်တော်တို့ဒီ IDNet ပတ်သက်တဲ့ training video တွေအခုစဉ် CYE နဲ့ပတ်သက်တဲ့ training video တွေပြီးနောက်ပိုင်းမှာ education ပညာရေးနဲ့ပတ်သက်တဲ့ training video တွေပါစတိုက်ထွက်ရှိဖို့ရှိတယ်ပေါ့နော်အဲ့တော့ကဟို comprehensive analysis လိုအပ်တယ်ဗောနော်အခုနောက်ပြောတဲ့တခြားကုမ္ပဏီတွေရဲ့ဒီအားနည်းချက်အားသာချက်အခွင့်အလမ်းနဲ့ချိန်ချောင်းမှုတွေဟုတ်တယ်နော်အဲ့ဒီကကိုယ့်ကုမ္ပဏီရဲ့အားနည်းချက်တွေအားသာချက်တွေနောက်ကိုယ့်လုပ်ငန်းရဲ့အခွင့်အလမ်းတွေနောက်ကိုယ့်ကိုအပြင်ပနဲ့ချိန်ချောင်းနေတဲ့ threat တွေဗောနော်အဲ့အရာတွေကို analysis လုပ်ရတယ် stress analysis လုပ်မှာ mahar viewer တွေကထွက်လာမှာအဲ့ဒီကနေမှာတစ်ခုချင်းစီတစ်ခုချင်းစီမှာသူ action plan တွေထွက်လာတာဟုတ်တယ်နော်အဲ့ရင်းဆုံး analysis တွေ on paper မှာအကောင်းဆုံးဖြစ်အောင် down စစ်အောင်ပေါ့နော် down စစ်အောင်လုပ်ထားရမယ်အဲနောက်တစ်ခုကတော့ကိုယ့်ရဲ့ goal ပေါ့နော်ကိုယ့်ရဲ့ပန်းတိုင်ကို clarify ပေါ့နော် clarify ဆိုတာရှင်းရှင်းလင်းလင်းပြပြသားသားဖြစ်နေရမယ်ဟုတ်တယ်နော်ပြီးတော့ဒီ goal လို့ပြောတာ ਨੇ smart ဆိုတော့တခါတည်းတွဲပါလာပြီကိုလိုချင်တဲ့ပန်းတိုင်ရည်မှန်းချက် smart ဖြစ်နေရမှာပေါ့နော် smart ဆိုတာဒီတတိကျဖြစ်နေရမယ်တိုင်းတားလို့ရနေရမယ်အချိန်ကာလဘယ်နှခုနှစ်အတွင်းမှာဘယ်လိုဆိုင်ခွဲဘယ်နှဆိုင်ဖွင့်ပြီးဖွင့်နေရမယ်အဲလိုမျိုးဘယ်နှခုနှစ်အတွင်းမှာ product ကိုဘယ်နှမျိုးရှိနေရမယ်အဲနောက်နှစ်ဆိုရင်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းနှစ်ဆဖြစ်နေရမယ်အဲလိုမျိုးတိုင်းတားလို့ရတဲ့ဟာမျိုးတွေဖြစ်ရမယ်ဗောနော်အချိန်တိုင်းပေါင်းနဲ့ okay ဒီတော့စီးပွားရေးလုပ်ငန်းစလုပ်မယ်ဆိုရင်တိုင်းတက်ပြီးတော့ပတ်စံချီလို့ထားလို့တာမျိုးဟိုသူများတွေအဲဒီလိုကောင်းနေဆိုကိုကလိုက်လို့တာမျိုးမဟုတ်ဘဲနဲ့တကယ်ကိုကြက်ကြက်နန္နာ strategy တွေ mission vision တွေ analysis တွေ goal တွေနဲ့တိကျကြက်ကြက်နန္နာပြင်ဆင်ပြီးတော့လုပ်ကြရမှာ okay